เราจะนรู้สายสิ่งนี้ชาวบ่ที่มาการ์ดจะนรู้อันยากาลูกเด็กมุกยาติเล็บมุกยาติเล็บสุราเรายังงูมาเลี้ยลูกจ้าวเลยแต่เราตั้งอู่เนี่ยลูกจ้าวจะนรู้อันยากามีเงี้ยชอบร้องบ่อันยากาสไตล์บ่อันยากาสไตล์มีอู่ลีเนี่ยมุกยาติเล็บอันยากาสไตล์ลูกยองมาเลยเอาดูว่าชอบร้องมาอย่างไรชอบร้องปลาตาดูสุราเราจะนรู้สายสิ่งนี้ชาวบ่เลยกันโอเคตอนนี้อาพี่นักสายบ้างส่วนใหญ่เนาะสังอาทิตย์วันนี้บอกขมยาดีกาชมยากูดีกามาท้าเป็นเนี่ยจันโอรุปมาโมกูตั้งนานจะเป็นเนี่ยฮิลูมิวส์โอ้สนิทจ้าบุเนาะตั้งนานจะเป็นลิสต์ใจจ้าลิสานัยบาร์เรสุราหูจันโอตีปีเย่มาเลยอันนี้ก็ว่าจันโอรุว่าดีกาคู่มิวตาโมคู่มีมาอยู่อย่างโมกูพอทุกชนะดีกาบ้าไปကျွန်တော်မမရိုးရမုံကိုအဲ့ဒီဆိုင်စဖွင့်နေရဗမာမုံတီးတန့်တောင်းပဲဆိုတဲ့စိတ်ကူးလေးနဲ့ပေါ့ဗမာမုံကိုမြင့်တင်ခြင်းနဲ့ဆန္ဒကအဓိကပါပဲကျွန်တော်တို့ကတိုင်းတစ်ပါးမုံညီသားထဲမှာဗမာမုံကတဖြည်းဖြည်းနဲ့ဟိုကဖြစ်နေတာပေါ့နော်ဟိုမေးမိန်လာတာဟိုကျွန်တော်တို့ငယ်ငယ်ကဆိုတာနေရာတကာမှာဗမာမုံကိုစားလို့ရတယ်ဒီဘက်ပိုင်းရောက်လာတဲ့အခါကျတော့ခေါင်းရွက်ပြတ်တူးဈေးတွေတဖြည်းဖြည်းပျောက်လာပြီးတော့ဈေးတွေမှာပဲရတဲ့အဆင့်ဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီလိုဆိုင်နဲ့တီးတီးတန်တန်လေးတန်တန်မြတ်မြတ်လေးဗမာမုံစားခြင်းသူတွေအဲ့ဒီအတွက်အဲ့ဒီဆန္ဒနဲ့ထုတ်ဖော်ပြီးတော့ဒီဆိုင်ကိုဖွင့်ပြတာပါ။အခုကျွန်တော်တို့ဆိုင်ရဲ့ signature ပေါ့အထိမတ်ကတော့ကျွန်တော်တို့အညာကလုပ်တဲ့မုံပြားတက်လက်ပေါ့မုံပြားတက်လက်ဆိုတော့ရန်ကုန်မှာလည်းလုပ်ကြပါတယ်။အဲ့ဒါတော့တန်အိုးနဲ့လုပ်ကြတာကျွန်တော်ကတော့အညာကမြင်းကြံချော့ brown ပေါ့အဲ့ဒီအညာ style ပေါ့ညောင်း style မြေအိုးလေးနဲ့မုံပြားတက်လက်အညာ style လုပ်ရောင်းပါတယ်။နောက်တစ်ခုကချော့ brown မှာရတဲ့တော့ဘလောင်းပလာတာတူဆိုတော့ကျွန်တော်ဆိုင်ရဲ့ signature ပါပဲခင်ဗျာ။ဟုတ်ပြီဗျာကျွန်တော်တို့ကငငယ်တုန်းကဒီလာရင်းနဲ့ပြင်းပြင်းလာခဲ့ရတဲ့ခါကျတော့ကျွန်တော်တို့အမေကလည်းအိမ်မှာလှုပ်စားနေတဲ့ဟာတွေ့နေရတော့ဟိုအဲ့ဒီစိတ်ကူးလေးကိုအကောင့်ထဲပို့ချင်တာပါ။ဗမာမုံတီးတန့်ပေါ့နော်အဲ့ဒါလေးနဲ့ဒီဟာကိုဟိုထိုးဖောက်ထိုးဖောက်လိုက်တာပေါ့နော်။ကျွန်တော်အားလုံးဗမာမုံ16မျိုး18မျိုးလောက်ရှိပါတယ်ခင်ဗျာ။မုတ်ပိုင်းတော့မိုးလေးပြာဆန်ဆွနဲ့မကင်းမုတ်ကျွဲတဲ့မုတ်အုံနောက်နောက်တစ်ခါကျွန်တော်တို့အဓိကတော့မုတ်ပြားတက်လက်ပေါ့နော်မုတ်ပြားတက်လက်တို့မုတ်ကြာခွက်တို့နောက်တစ်ခါကျွန်တော်တို့ဘာတွေရောင်းပြီးလဲဆိုတော့နိုင်လွန်တာကူတို့တာကူပြင်းတို့တာကူမုတ်ဖက်ထုတ်တို့တော့လည်းရပါတယ်ခင်ဗျအဓိကတော့ဆန်ဆွနဲ့မကင်းတို့မုတ်ကျွဲတို့တွေရပါတယ်ဟုတ်ကျွန်တော်တို့ချော့ဘရောင်းပလာတာထုတ်ကေနန်းကြီးနန်းပြားရေမိုဟင်းကားရေနောက်အခုနောက်ပိုင်းကျွန်တော်ထပ်တိုးချက်ထားတာဟိုရွှေတောင်ခေါက်ဆွဲမီးရှီကျွန်တော်ရွှေမီးရှီပေါ့နော်စတိုင်တစ်မျိုးနဲ့ပေါ့နောက်တစ်ခါကျွန်တော်တို့အဓိကကတော့ဟိုပလာတာတို့ကအဓိကပေါ့ကျွန်တော်တို့ဆိုင်ရဲ့ signature နောက်ကျွန်တော်မိုးဝင်းကားတွေပါလေရောင်းပါတယ်ခင်ဗျနောက်တစ်ခါ live food အတွက်ကလက်စားပရိဖက်စားခြင်းတွေထမင်းကြော်လေးနဲ့ဗမာဟင်းလေးတွေလည်းနေတော့ပါတွေ့ရောက်ပေးပါတယ်ခင်ဗျနောက်လက်ဖက်ရည် coffee လည်းရပါတယ်အဓိကတော့လက်ဖက်ရည် quality တော့ကျွန်တော်တော်တော်လေးထိန်းထားပါတယ်ခင်ဗျဝန်တန်းကျွန်တော်နှစ်ဆိုင်ပေါင်းစု80လောက်ရှိပါတယ်ခင်ဗျကျွန်တော်ကနက်ဖန်ရောင်းဖို့အတွက်ဆိုဒီညက်နေတွေကဒီနေ့မနေ့တည်းကဆန်ဆင်ရတယ်ညက်နေမုတ်ကျရတယ်နက်ဖန်မနေ့အတွက်ကိုထိုးဟာမုတ်ကျသေးတဲ့မုတ်ကျဖုတ်တဲ့ဖုတ်မုတ်ဖုတ်ပေါ့နော်ကျွန်တော်ကတနေ့စာပဲထားပါတယ်ခင်ဗျကျွန်တော်တို့မုတ်နေကဟိုမှာနက်ဖန်ရောင်းဖို့အတွက်ဒီနေ့ကျိုးရင်းပစ္စည်းပြီးမနေ့ကမနေ့ရောင်းပြီးလို့တနေ့ကုန်ပဲရောင်းပါတယ်နောက်ကြံတဲ့မုတ်ကိုနောက်နေ့ကျွန်တော်ဆက်ပြီးတော့မရောင်းပါဘူးခင်ဗျလက်လက်ဆက်ဆက်အဓိကလက်ဆက်မှုဟိုအဓိကထားပြတာပေါ့နော်တန်ရှင်းမှုလက်ဆက်မှုအဓိကဥပမဖြစ်အောင်ပေါ့မမုံစားလို့ဘိုက်နာတယ်ပါညာမပြောင်းအောင်လဲတော်တော်လေးတော့ကျွန်တော်တို့ဟိုဒီလိုစိုက်ပေးပါတယ်ကြာโอเคအဲ့ဒါတွေကတော့ကျွန်တော်မြန်မာမုံစုံဘူးလေးတွေပေါ့နော်အချို့ကလည်း9မျိုး10မျိုးလောက်ကိုတချို့ကလည်းအလိုပေါ်စီးစမြ15မျိုးသလုံးထည့်နေတာလည်းရှိပါတယ်အဲ့ဒါသူ့ဈေးနဲ့သူအစားစားပါပဲခင်ဗျဟိုမုံပါဆယ်လေးတွေအဲ့မုံစုံဘူးလေးတွေလည်းထုတ်ရောင်းပေးပါတယ်ခင်ဗျဟုတ်ဒီနှုန်းကတော့ကျွန်တော်တို့ကမုတ်အသေးဆိုလို့ရှိရင်12,000ပါဘူးကြီးဆိုရင် 15,000 ပါဟုတ်ကဲ့ဒီနေ့အပြင်နှစ်ဆိုင်ပေါင်းဆိုရင်တော့15သိန်းဝင်းနေပေါ့ခင်ဗျအဓိကအချိုးအမြတ်ကိုအဓိကမထားဘဲနဲ့ကျွန်တော်တို့ဗမာမုတ်ကိုတန်တန်ပြတ်ပြတ်နဲ့ဒီလိုမျိုးဟိုစနစ်တကျပေါ့နော်ဟိုတန်တန်ပြတ်ပြတ်လေးစတိုင်ကျကျလေးစားနိုင်ပါတယ်ဆိုတော့ကျွန်တော်တို့အတိပေးခြင်းပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကတော့အဓိကကိုယ်အမျိုးသားမုတ်ကိုယ်မြန်မာရိုးရာမုတ်ကိုพอทุบขึ้นน่ะอธิกาบาเวแล้วทุกคู่อ่ะตัวตู้เนี่ยลั้นญงอ่ะเนา
ธรรมเสรีล้านนี่พี่รอธรรมเสรีล้านบอกปิดุยมีปิดุยมีเนี่ยมาธรรมเสรีล้านบอกกันนี่วันลุ่มสิงข้าวเงินก็จีเล่ไม่พี่อาบ่าววันลาลุยาบาร์เองเราปีล้านบอกดูบาร์ว่าวันเนาะวันจีเล่เราพี่อาบาร์เองเนี่ยเราลาลาเราเราช่วยกันฮอปปอนเนี่ยนี่บาร์เองเราดูครัวธรรมเสรีล้านลายสัญญาเยสกันชีตเด็กบอกกันนี่วันยาบาร์เองเราถ้าจะโน้ตเรามีบุญเสียเราเนี่ยนี่กูมหาบอกกันแล้วถ้ากูสนาชีอะไรเนี่ยมามูยังใจลิชิบาร์เลยเนี่ยเนาะมันเนี่ยช่องไหนยันนี่จะนี่ช่องไหนไปยังชิพูนาบาร์เลย